မဆွေများအလုံးမဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဆက်လံလေးကတော့နေသူတွေနှင့်အောက်လံမိတ်ဆာဆိုတဲ့တန်ထွက်ဆက်လံလေးပဲဖြစ်ပါတယ်လူငယ်စာရေးဆရာနေမင်းခကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မဆွေများခံစားနာဆင်ပြကြပါအောင်ရှင်ချိန်၃ရက်ကိုစိတ်ရှိစွာနဲ့စောက်ပြီးနမ်းပြောတဲ့နေရာလေးကိုရင်ခုန်စွာနဲ့လာမိတယ်။တွေ့လဲရတဲ့မြင်ကွင်းကြောင့်မျက်ရည်တွေကအတားဆီးမင်းစွာကျလာပြီးရင်ဘတ်တစ်ခုလုံးကိုနှင့်သွန်အောင်ခံစားလိုက်ရတယ်။နမ်းမလို့ဖြစ်တာလေနမ်းရဲ့သွေးတွေလည်းများကြီးပဲ။အကိုရောက်လာတယ်နော်နမ်းလေးအကိုကိုပထမဦးဆုံးစားတွေ့တဲ့အချိန်တွေကချစ်နေခဲ့တာ။အကိုနဲ့ရှိနေတဲ့အချိန်တွေကနမ်းဘဝမှာပျော်ဆုံးချိန်တွေပဲ။အခုတော့အကိုနဲ့အတူမနေနိုင်တော့ဘူး။နန်းတိထအောင်လေအတင်တာနန်းကိုအကိုကုပေးမယ်နန်းတက်တာသွားအကိုလုပ်ပေးမယ်နန်းမနေရတော့ဘူးဆိုတာနန်းသိပါတယ်နန်းလေအကိုကိုပြောချင်တဲ့စကားရှိတယ်နန်းအကိုကိုလေနန်းမျက်လုံးဖွင့်အောင်လေအကိုကိုကြည့်အောင်အကိုကိုတယောက်တည်းထားသွားပြီလားနန်းရဲ့နန်းနဲ့အတူပြောချင်စရာကောင်းတဲ့ဘဝလေးကိုတည်ဆောက်ကြမယ်လေမျက်လုံးဖွင့်မအောင်နန်းရဲ့ဘလို့တွေကြအခုလိုဖြစ်ဆိုးတွေနဲ့ကြုံတွေ့ရတာလေကွာဒီတော့ကိုပိုင်စားထားတဲ့တောဆောင်နဲ့ကျွန်ုပ်ချစ်ကိုအမြန်ဆုံးရောက်လာပါဘလို့အရေးကြောင့်ကျွန်ုပ်ကိုခေါ်ရတာလဲတင်းအချိန်မှရှိနေတဲ့မိန်းကလေးဘလို့ကြောင့်အခုလို့ဖြစ်ရတာလဲတင်းသိရင်တလုံးမကြံပြန်ပြောပြပါဒါကဒီလိုရှိပါတယ်ဒီရွာရဲ့အရှိတ်ဘက်မှာရှိတဲ့ခနောက်ဆူးဆိုတဲ့ရွာမှာကိုတင်ကျိုင်းအောင်ထားတဲ့အောက်လန်းမြတင်းဆိုတဲ့လူရှိတယ်သူ့မှာဖိုးအောင်ဆိုတဲ့သားတယောက်လည်းရှိပါတယ်အောက်လမ်းများတဲ့ဟာသူ့သားကိုရုပ်ပြောင်ရုပ်လွှဲတင်ပေးလေးရှိတယ်။တင်ပေးတဲ့အခါမှာလည်းအတူတကွတင်ပေးတယ်။တနေ့မြားတင်ခီးသွားနေတော့ဖိုးအောင်ကတူတဲ့ရုပ်ပြောင်ရုပ်လွှဲဖြေးကြားသွင်းယူပြီးတောထဲကိုထွက်လာခဲ့တယ်။ဟောဒီမိန်ကလေးရဲ့ဖခင်ကလည်းအမဲပြေးထွက်တဲ့အချိန်သူတို့နှစ်ဦးထိုက်တိုက်တွေ့ခဲ့တယ်။ကြားသွင်းယူထားတဲ့ဖိုးအောင်ကပညာသင်စားလည်းဖြစ်တယ်။နောက်ပြီးသူ့အဖေမြားတင်ကလည်းမပါဆိုတော့ဆက်ရိုက်ဝင်ပြီးဟောဒီမိန်ကလေးရဲ့ဖခင်ကိုတိုက်ခိုက်ခဲ့တယ်။ဟိုရီမင်းကလေးရဲ့ဖခင်ကအတွေ့အကြုံရင်နေမှုဆိုဖြစ်လို့ကြားသွင်းယူထားတဲ့ဖိုးအောင်ကိုတပ်ပြစ်နိုင်ခဲ့တယ်။တရားကြောင်းကိုမြတင်တီတော့သူကိုယ်တိုင်ကြားသွင်းယူပြီးမုတ်ဆိုထုံမုံကိုအလစ်မှကိုက်တပ်ပြစ်ခဲ့တယ်။ဒါတောင်မကျင်တတ်ပဲမြတင်ကသူ့မိမနဲ့ဟိုရီကလေးမလေးကိုပါကိုက်ခဲ့တယ်။ဒီကလေးမရဲ့မိခင်ကတော့တခါတည်းအသက်ပါပါသွားတယ်။ဒါပေမဲ့ဒီကလေးမကတော့တရားတွေကြားထဲကအာတင်းပြီးတယောက်ယောက်ကိုမျှော်နေချတယ်။ကျေးဇူးပါပဲတောဆောင်နတ်အတင်ပြန်လို့ရပါပြီ။ဒါဆိုရင်ကျွန်ုပ်ကိုခွင့်ပြုပါ။နန်းရဲ့အနောက်ဆုံးအချိန်မှာတော့အကိုကိုစောင့်နေခဲ့တာလား။နန်းဟောဒီမြေကြီးတို့ရဲ့အောက်မှာနန်းအေးချမ်းစွာနားယူတော့တော့နန်းအတွက်လှုပ်ရှားပြီးသွားရင်အကိုပြန်လာခဲ့မယ်။နန်းရဲ့မြေပုံလေးကနေထွက်လာပြီးလူသူအယောက်ပေါက်နေတဲ့နေရာကိုသွားပြီးတော့အောက်လမ်းများတဲ့ကျွန်ုပ်ချစ်ကိုအမြန်ဆုံးရောက်လာပါ။မင်းဘသူလဲဘလို့ကြောင့်ငါ့ကိုခေါ်ရတာလဲခမရကြောင့်အပြစ်မရှိတဲ့ကျုပ်ချစ်သူအသက်ဆုံးချုံသွားတယ်နောက်ထပ်အပြစ်ကင်းတဲ့လူသားတွေကိုမဆုံးချုံရအောင်ခမရတတ်ထားတဲ့ပညာတွေကိုလာသိမ်းတာအောင်မာကောင်လေးမင်းပညာလေးမတောက်တခေါက်နဲ့ငါလိုကိုတင်ကျိုင်းအောင်ထားတဲ့ကောင်ကိုလာမဆန်းနဲ့တခါတည်းအဝေးစီးရောက်သွားမယ်မင်းချစ်သူဆိုတာဟိုမုတ်ဆိုကောင်ရဲ့သမီးလားဟုတ်တယ်ခမရတက်လိုက်တဲ့မင်းကလေးကကျုပ်ချစ်သူပဲခမရပြအပြစ်မရှိတဲ့ကျုပ်ချစ်သူကိုတတ်တယ်ဒီမှာကောင်လေးမုတ်ဆိုကောင်ရဲ့သမီးဖြစ်နေတာကသူ့အတွက်အပြစ်ပဲအဲ့ဒီကောင်ကြောင့်ငါ့သားလေးတည်ရတယ်အဲ့ဒါကြောင့်ငါသူတို့မိသားစုကိုတတ်တာတယောက်တွင်အားမရဘူးသူတို့ဝိညာဉ်တွေကိုခေါ်ပြီးတသက်လုံးခိုင်းစားပြစ်မယ်ကွာခမရရက်ဆက်လှချီလာပြဒီမှာကောင်လေးရက်ဆက်တာတွေမျက်ဆက်တာတွေငါ့ကိုလာမပြောနဲ့ငါစိတ်ကဝင့်နေတော့မင်းပြန်ရင်ချိန်မိသေးတယ်မပြန်ရင်တော့ကိုတိုင်းနဲ့ကိုကံမယ်ကဲခမရဘက်ကအရင်ဆက်တိုက်ပြီးမှကြောက်အလှဲ့တနာလို့ပြောနေတာကိုလူလောကမှာမနေရှင်တဲ့ကောင်ဟဲ့လှရင်လို့မယ်ခွေးတို့ဒီကောင်ကိုနင်တို့ပဲစုံမလိုက်ဘယ်ချိန်တည်းကရောက်နေမှမသိတဲ့လက်ဒါနှစ်ကောင်ပင်ပေါ်ကနေပြန်ပြီးကျုပ်ချစ်ကိုရောက်လာတယ်မြေပြင်ပေါ်လဲရောက်တော့မိမနှစ်ယောက်ဖြစ်သွားတယ်သူတို့နှစ်ယောက်ကျုပ်စီကိုလက်ကနေဆက်တွေနဲ့ပြစ်တယ်ကျုပ်စီရောက်ဖို့အလိုမှာလက်နဲ့ရိုက်ချလိုက်တယ်တဲနင်တို့အသုံးမကျပါလားရှိသမျှဆက်တွေကုန်လှော့နှစ်ယောက်ကလက်ရှင်ပူလိုက်တော့သူတို့လက်ထဲမှာအနီရောင်အလုံးပေါ်လာပြီးကျုပ်စီကိုပြစ်တယ်
ကျောင်းစီရောက်လာဖို့လက်တကန်အလိုမှာအနီအောင်လုံးကပျောက်သွားတယ်။ဒီအချိန်မှာလင်းထန်းတစ်ခုပေါ်လာတယ်။ကြောက်ကြည့်လိုက်တော့တခြားမင်းနဲ့အတူဘေးမှာလည်းနှက်သားတစ်ပါး။တဲရရဆဆတင့်လို့ယုံညာနဲ့အောက်လန်မိစာကတူနာနဲ့မင်းကိုရန်ချရဲတယ်ပေါ့။လာလီရောဟဲ့တခြားမင်းရဲ့တန်လျက်ထဲကနေအဝါရောင်လင်းထန်းတစ်ခုပေါ်လာပြီးအောက်လန်ကောင်နဲ့မိမနှစ်ယောက်စီကိုရောက်သွားတော့တကူလုံးမီးလောင်ပြီးပြာတိဖြစ်သွားတယ်။တကြမင်းဘယ်အရေးကြောင့်ကျွန်ုပ်စီကိုလာရတာလဲအဆွေကိုပြောစရာစကားရှိတော့ကြောင့်ရောက်လာရခြင်းဖြစ်ပါတယ်ကျွန်ုပ်ဘေးမှာရှိနေတဲ့နတ်သားကနတ်ပြည်ရဲ့ကမုန်းပင်များကိုဆောက်ရတဲ့ဝိတ္တဇနာနတ်သားပါအသူရကဒီနတ်သားကမကုံမှာခံစားနေတဲ့အချိန်နတ်ကြီးကမုန်းပင်ကိုခိုးယူသွားခဲ့ပါတယ်နတ်ကြီးကမုန်းဟာအမတန်ဆွမ်းတဲ့ကမုန်းပင်တစ်မျိုးပါသူ့ရဲ့အနှံ့ကိုရှူယုံနဲ့အနှစ်တစ်ထောင်လောက်နေလို့ရပါတယ်ဒါကြောင့်အတူရာတို့နဲ့တိုက်ပွဲဖြစ်ပွားရင်နှစ်သက်ကြွတော်မဲ့နှစ်သားတွေအတွက်နှစ်ကြီးကမုန်းကိုအသုံးပြုပါတယ်။အဲ့ဒါကကျွန်ုပ်နဲ့ဘလို့များပတ်သက်နေလို့လဲတရားမင်း။အဆွေနဲ့မပတ်သက်ပါဘူး။ဝိတ္တဇနာနှစ်သားဟာကမကုံမှာခံစားနေတဲ့အတွက်သူ့ရဲ့တာဝန်ကိုပြတ်ကွက်ခဲ့ပါတယ်။ဒါကြောင့်သူ့ရဲ့အပြစ်အတွက်နှစ်သက်ကြွပြီးလူပြည်မှာဝင်စားဖို့အပြစ်ပေးဆက်ရန်ကမကုံသေးတဲ့အတွက်လူဝင်စားလို့မရနိုင်ပါဘူး။ဒါကြောင့်ခုနှစ်သားသမီးတွေကိုကယ်တင်တဲ့အနေနဲ့အဆွေနောက်ကိုလိုက်ပါဆောက်ချောက်ကူညီဖို့ဝိတ္တဇနာနတ်သားကိုကျွန်တော်အပြစ်ပေးခြင်းဖြစ်ပါတယ်။အပြစ်တွေကြီးမားတာနတ်ပြည်ကိုပြန်လာလို့ရပါမယ်။ကောင်းလှပါပြီတကြမင်းဝိတ္တဇနာနတ်သားကိုကျွန်တော်နောက်ကိုလိုက်ပါဖို့ကျွန်တော်ခွင့်ပြုပါတယ်။ဝိတ္တဇနာတင်းအပြစ်တွေကြီးဖို့အတွက်လူပြည်မှာတင်နေလို့ရမယ်။တင်းအပြစ်တွေကြီးတဲ့နေ့မှသာနတ်ပြည်ကိုပြန်လာလို့ရမယ်။ကျွန်တော်ပြန်မာတော့မယ်ဆွေ။ကောင်းလှပါပြီတကြမင်းအဆွေအခုကျွန်တော်တို့ပဲသွားကြမှာလေကျွန်ုပ်ရဲ့အပြစ်တွေကြေဖို့အတွက်အဆွေနောက်ကိုလိုက်ခွင့်ပြုတာကျေးဇူးတင်လှပါတယ်နေပါအောင်ဝိတ္တဇနာရဲ့အတင်ကကျွန်ုပ်နောက်ကိုလိုက်မယ်ဆိုတော့ဘလို့ပုံစံနဲ့လိုက်မှာလဲအဆွေနောက်ကိုကျွန်ုပ်လူရောင်ဖန်ဆင်းပြီးလိုက်မှာပါအတင်ကလူရောင်ဖန်ဆင်းတော့တခြားလူတွေကအတင်ကိုတာမန်လူသားအနေနဲ့မြင်ရမှာလားဟုတ်ပါတယ်ကျွန်ုပ်ကိုတာမန်လူသားအနေနဲ့မြင်ရမှာပါကျွန်ုပ်လူတွင်ပြောင်းထားရင်ဘလို့ပုံကိုမျိုးကမှကျွန်ုပ်နှစ်သားဖြစ်တယ်ဆိုတာမသိနိုင်ပါဘူးဘလို့လဲဝိတ္တဇနာရဲ့တင်ပြောတာကိုကျွန်ုပ်နားမရှင်ဘူးအဆွေကိုကျွန်ုပ်ဥပမာပြောပြမယ်တကယ်လို့ကျွန်ုပ်ကနဂါးတစ်ကောင်အတွင်ဖန်ဆင်းထားရင်ကျွန်ုပ်ကတမန်နဂါးလားဘောကဥတီနှစ်သားနတ်တကားလားဆိုတာဘယ်ပညာရှင်ကမှမကြည့်နိုင်ဘူးသူတို့ရဲ့အစွမ်းနဲ့ကြည့်ရင်လဲတမန်နဂါးဖြစ်နေတာကျွန်ုပ်ကမြင်ရမှာတင်ပြောမှပဲကျွန်ုပ်ရှင်းတော့တယ်တင်ကလူအသူတွေနဲ့ကျွန်တော်နောက်လိုက်မှာဆိုတော့တင်ကိုကျွန်တော်ဇနားလို့ပဲခေါ်မယ်အဆွေသဘောပါအခုကျွန်တော်တို့ပဲသွားကြမှာလေကျွန်တော်လူတယောက်ကိုသွားနှုတ်ဆက်ရမယ်ပြီးရင်မြန်မာပြည်နဲ့သွားပြီးလူသားကျိုးသာသနာကျိုးကိုထမ်းဆောင်ကြတာပေါ့နန်းနန်းကိုအကိုနှုတ်ဆက်ခဲ့တယ်နော်နန်းရဲ့ဝိညာဉ်လေးဘွားကိုကောက်မစီနန်းရဲ့နန်းဘွားလေးဆိုတာရှိခဲ့ရင်နန်းနဲ့အတူပျော်ရွှင်စရာကောင်းတဲ့ဘွားလေးကိုတည်ဆောက်ကြမယ်နော်အကိုသွားတော့မယ်နန်းငင်းချမ်းစွာနဲ့နေရတော့နော်ကျွန်တော်လဲဇနားနဲ့အတူထွက်လာခဲ့တယ်ရွာတရွာရောက်တော့နေကလည်းပူခီးကလည်းပန်းဆုပ်တော့ရွာပြင်စည်ရက်လေးမှာခဏနားခုန်နေတဲ့ချိန်အော်ဟေးငို့ရွံတွေကြာတော့ကျွန်တော်ကြည့်လိုက်တယ်အတုပတစ်ခုပြကျွန်တော်လဲနန်းကိုတတိယလာပြီးမျက်ရည်မကျအောင်မနှဲထိန်လိုက်ရတယ်အဆွေအဲ့ဒီလူသားကတတ်တာမကုန်သေးဘူးဟေးဟုတ်လို့လားဟဟိုမှာဖြစ်တေလို့တော့မြေတောင်မြုပ်တော့မယ်ဟုတ်တယ်ဆွေအဲ့ဒီလူသားကရုပ်ကနေနံကိုခွဲထွက်ပြီးတခြားတနေရာကိုသွားပုံရတယ်အချိန်ကြာသွားတော့ရုပ်နဲ့နံကိုဆက်သွယ်ထားတဲ့ငွေကြိုးလေးပြတ်သွားခဲ့တယ်အဲ့ဒါကြောင့်သူ့ရဲ့နံကရုပ်ထည်ကိုပြန်ဝင်လို့မရတာဟေးဒါဆိုဘလို့လုပ်ရမလဲကျွန်ုပ်ရုပ်နဲ့နံကိုဆက်သွယ်ထားတဲ့ငွေကြိုးလေးကိုပြန်ဆက်ပေးလို့ရပါတယ်သူ့တက်တာမကုန်သေးရင်တော့လုတ်ပေးလိုက်ပါဇနရဲ့ကဲကောင်းပါနဲ့မင်းပြစ်တွေလည်းမြ мян ကြည့်တာပေါ့ဒါနဲ့သူ့ရဲ့နံကရောအဆွေခမကြည့်လိုက်လူအုံနဲ့မလှမ်းမကမ်းမှငုံနေတဲ့သူတွေ့လားအဲ့ဒီကောင်လေးရဲ့နာမည်အဆွေကောင်လေးရဲ့မိဘတွေစီသွားပြီးသူတို့ရဲ့သားအကြောင်းကိုပြောပြပြီးရင်ကောင်လေးစီကဂရီတစ်ခုတောင်းပြီးရင်ကောင်လေးတက်ပြန့်ချင်လာမယ်ကောင်လေးစီကဗာဂရီတောင်းရမှလဲဇနရဲ့နောက်တစ်ခါဘတော်မှရုံးတဲ့နံကိုခွင်းထွက်တော့ပါဘူးဆိုတဲ့ဂရီကဲအဆွေသွားတော့သူတို့မြင်မြုပ်ကြတော့မယ်ပြီးရင်ကျွန်တော်လိုက်လာခဲ့မယ်ကျွန်တော်လည်းမြေမြုပ်တော့မယ်ဆိုတော့ကြပြကြရသွားပြီးနေကြပါအောင်နေကြပါအောင်ပြသူကမသေးသေးပါဘူး
ဟဲ့လူငယ်ဘာတွေလာပြောနေတာလဲဒါနောက်ဆရာမဟုတ်ဘူးကွကျွန်တော်နောက်နေတာမဟုတ်ပါဘူးဒီမသားချင်းကဘာလို့လဲအတော်တော့ပါတားရဲ့တားကအန်တရက်တားလေးမသေးဘူးလို့ဘာကြောက်ပြောတာလဲကျွန်တော်ကဆရာတယောက်ပါတော့အတော်ရဲ့တားဘလို့ဖြစ်တာလဲဆိုတာကျွန်တော်ကိုပြောပြပေးပါအတော်တော့လည်းမသိပါဘူးကွတားလေးကမနှက်ဆိုစောကြီးထားတဲ့သူမနေ့ကတော်တော်နဲ့မထတော့အတော်သွားနှုတ်တာအသက်မရှိတော့ဘူးဆေးဆရာပြတော့လဲယောဂရှာမရဖြစ်နေတယ်တူဦးတဲ့တော့တားလေးမို့အခုလို့ဖြစ်သွားတာအတော်တော့ယူကျုံမရဖြစ်တယ်ကွအတော်တားကမသိပါဘူးတကယ်ပြောတာလားကွယ်ငါတို့ကုတက်ရင်ကုပေးပါအောင်ကျေစုမမေ့ပါဘူးကွယ်အတော့သားနမယ်ကဘာတူလဲဖိုးလာအောင်ပါဒါဆိုခဏဆောက်ပါကျွန်တော်ပြန်လာခဲ့မယ်လူတွေကလည်းကျွန်တော်ဘာလို့မလဲဆိုတာလိုက်ကြည့်နေတယ်ဖိုးလာအောင်ဆိုတာမင်းလားဗျာကျွန်တော်ကိုမြင်လို့လားအေးငါမင်းကိုမြင်ရတယ်ကျွန်တော်ကိုကူညီပါအောင်ဆရာရဲ့ကျွန်တော်ရဲ့ဝိညာဉ်ခဏကိုယ်တည်းကိုပြန်ဝင်လို့မရတော့လို့ငါမင်းကိုကူညီမယ်ဒါပေမဲ့မင်းကလေးတခုတော့ပေးရမယ်ပေးပါမယ်ဆရာရဲ့ကျွန်တော်ရဲ့ဝိညာဉ်သာခန္ဓာကိုယ်ထဲပြန်ဝင်ရမယ်ဆိုရင်ဘာကလေးဖြစ်ဖြစ်ကျွန်တော်ပေးပါမယ်မင်းနောက်ဘတော်မှဒီလိုယောဂနေနှံကိုခွဲမထွက်တော့ပါဘူးဆိုတဲ့ကတိပေးပါတယ်ဆရာရဲ့ကျွန်တော်လည်းကြောက်သွားပါပြီနောက်ဘတော်မှမလို့တော့ပါဘူးအေးဒါဆိုငါနောက်လိုက်ခဲ့ကျွန်တော်ပြန်လာတော့လူတွေကစိတ်ဝင်စားဖွယ်ကြည့်နေကြတယ်အဆွေကျွန်တော်ပြန်ဆက်ပြီးပါပြီဟုတ်လားအောင်မင်းစိတ်ကိုအေးအေးထားပြီးရင်မင်းခန္ဓာကိုယ်ထဲကိုပြန်ဝင်ကြည့်ကျွန်တော်တယောက်တည်းစကားပြောနေတော့ယူနေတဲ့ပုံစံဖြစ်နေတဲ့အတွက်လူတွေကကြည့်နေကြတယ်ဇနမင်းတစ်ချပြန်ဆက်ထားလားအခုထိသတိမရသေးဘူးခဏပါဆွေးပြီးရင်သတိရလာမှာပါကြည့်နေစင်မှာပဲမျက်လုံးပွင့်လာခဲ့တယ်မိခင်ဖြစ်သူကဝမ်းသာလုံလုံမျက်ရည်တွေတင်းတင်းစီးကြလာပြီးတေရွာမပြန်လာတဲ့ဖိုးလာအောင်ကိုတေချာပြုစုပြီးကျွန်တော်ကိုလည်းကျေးဇူးတွေထပ်ထပ်တင်ပြီးဖိုးလာအောင်ကိုကတော့ခိုင်းနေအခုလို့ကတော့ခိုင်းရတော့စိတ်ထဲမှာတမျိုးဖြစ်လာတယ်ပြောပြပါအောင်ကွာအမင်းအကြောင်းလေးဘလို့ဖြစ်လို့ဒီတက်ကိုတက်လာတာလဲအရင်ကကျွန်တော်ထက်လန့်ဆရာနာကိုတပည့်အဖြစ်လိုက်ခဲ့ဖူးပါတယ်အဲ့ဒီဆရာကကျွန်တော်ကိုတင်မိခဲ့တာဆရာဆုံးတော့ကျွန်တော်ရွာပြန်လာတယ်တနေ့ကျွန်တော်ဝိညာဉ်ထုတ်ပြီးခြောက်သွားနေတော့အောက်လံကောင်တစ်ကောင်နဲ့တွေ့ခဲ့တယ်သူကကျွန်တော်ကိုချုပ်ထားခဲ့တယ်။ကျွန်တော်လည်းအထက်လိုင်းပညာကိုလက်စားဖို့တော့သူ့အလစ်မှာကျွန်တော်ပညာသုံးပြီးထွက်ပြေးလာတယ်။ဒီရောက်တော့ကျွန်တော်ဝိညာဉ်ကပြန်ဝင်လို့မရတော့ဘူး။ဆရာကယ်ပြီလို့ပေါ့။အေးကွာဒီပညာတွေကအခက်မသိရင်အသက်ပါဆုံးနိုင်တယ်။အခုတော့မင်းသိပြီမှလား။သိပါပြီဆရာရဲ့ကြောက်လဲကြောက်သွားပါပြီ။ဘလို့မှမအောင်မိပါနဲ့ကွယ်။အတော့သားလေးရဲ့အသက်သခင်ဖြစ်လို့ဒီငွေလေးကိုလက်ခံပေးပါမဟုတ်တာမယူပြစင်နဲ့ကျွန်တော်ကစေတနာတတ်တတ်နဲ့ကုညီတာဒါတွေလိုချင်လို့မဟုတ်ဘူးလက်ခံမေးပါကွယ်ငါတို့မယူရင်အတော်တို့စိတ်မကောင်းဖြစ်ရပါလိမ့်မယ်ဒါဆိုဒီလိုလုပ်ပါတော့ကျွန်တော်ကိုပေးတဲ့အဲ့ဒီငွေကိုခွန်ကြီးเจ้าမှာကျွန်တော်နဲ့ဝိသဇနာဆိုပြီးကုသိုလ်လေးလုပ်ပေးပါကျွန်တော်လည်းခဏနေပြီးဒီရွာလေးမှာထွက်လာခဲ့တယ်အဆိုရေအခုပဲသွားကြမှာလဲချောက်တရရပေါ့ကွာဒုက္ခရောက်နေတဲ့သူတွေ့ရင်ကုညီမယ်မတွေ့ရင်ဒီတိုင်းပဲခီးနှင်ကြတာပေါ့ဒါနဲ့စနတင့်ကိုကျွန်ုပ်ပြောစရာရှိတယ်ပြောပါဆွေဒီလိုစနရဲ့ကျွန်ုပ်ရဲ့ခန္ဓာကိုယ်ကကိုယောင်ကိုဝါထွက်တော့ကျွန်ုပ်သွားတဲ့လမ်းမှာနန္နာဘဝတရေတစီမြေဖုတ်မင်းစာပိတ်တာတွေရှိရင်တို့ခမရပူလောင်တော့ထွက်ပြေးရချတယ်ငကိုတဲကကုသိုလ်ကံမကောင်းကြလို့နေကြတဲ့ဘဝရောက်နေတာအခုလိုမြင်ကွင်းမျိုးမြင်ရတော့တနာမိတယ်ဒါကြောင့်ကျွန်တော်ခန္ဓာကိုယ်မှာကိုယံကိုဝါမထွက်အောင်လုပ်လို့ရလားအဆွေဆန္ဒရှိရင်မထွက်အောင်လုပ်လို့ရပါတယ်ဒါပေမဲ့တခုတော့ရှိတဲ့ဆွေဘာမြန်လဲဆနာရဲ့အဆွေကိုယံကိုဝါပြောင်းရင်စောကဝေအောက်လန်ဇောကနီဇောကနတ်မဆိုထားနဲ့ဘယ်လောကီပညာရှင်မှအဆွေကိုနတ်မင်းဝင်စားတဲ့လူလို့မသိနိုင်ပါဘူးတာမန်လူသားလို့ပဲမြင်နိုင်ပါမယ်ဒါဆိုဆနာရဲ့ဥပမာအောင်နတ်တပားပါကအကူကြီးလိုနေတဲ့အခါကျွန်ုပ်ကဘသူပေါ်ဝါဘလို့အစွမ်းတွေရှိတယ်ဆိုတာတို့မသိတော့ဘူးပေါ့မဟုတ်ပါဘူးအစွေနေကြတဲ့ဆုံးကဝေအောက်လန်တို့ကလွဲရင်ကြံတဲ့ဘယ်နဲ့မဆိုအစွေဘလို့ပုံကိုလဲဆိုတာသိနိုင်မြင်နိုင်ပါတယ်နတ်မင်းချင်းချင်းသိနိုင်တယ်ဆိုတဲ့သဘောပေါ့ဒါဆိုကျွန်ုပ်ကိုပြောပြပါစနအစွေမျက်လုံးမှိတ်ထားပါစိတ်ထဲကနေကိုယောင်ကိုဝါမထွက်စေရလို့မှတ်လိုက်ပါဒါဆိုပြတ်သွားပါလိမ့်မယ်အကယ်၍အဆွေက
အဆွေဘသူလဲဘလို့ပုတ်ကိုလဲဆိုတာအဆွေရဲ့အာဏာဆက်ကိုသုံးပြီးတာမန်လူသားတွေကိုမြင်နိုင်သိနိုင်အောင်လဲလုပ်နိုင်ပါတယ်ဇနာရဲ့တင်းနဲ့တွဲမှပဲကျွန်တော်မသိတာတွေကိုသိရတော့တယ်ကဲကျွန်တော်တို့ခီးဆက်ကြရအောင်တာလှရဲ့ငါတို့ကိုကဝေကောင်ကြီးကတော့မောင်းထုတ်ပြီးခေါ်နေတယ်ဘာတွေပြောအောင်မလဲမသိဘူးအေးကွာငါတို့ဘွားကလည်းဖွထွားမတောင်ပို့မှသိတယ်လို့ဖြစ်နေတယ်မသိခဲ့တော့လေသူလို့သမျှခံနေရတာပေါ့ကွာ။နောင်ကြီးတို့ပြောတဲ့အောက်လန်ကောင်းဆိုတာဘသူကိုပြောတာလဲဗျာ။မိတ်ဆွေကဘသူလဲဒီရွာမှာတစ်ခါမှမမြင်ဘူးဘူး။ကျွန်တော်တို့ကခီးသွားတယ်ပါနောင်ကြီး။နောင်ကြီးတို့ပြောတဲ့အောက်လန်ကောင်းဆိုတာကိုကြားလို့စိတ်ဝင်စားလို့မေးကြည့်တာ။တခြားသူမဟုတ်ပါဘူးဗျာဒီရွာရဲ့တကြီးကိုပြောတာ။မိတ်ဆွေတို့ကကဝေကောင်ကိုမဘလို့ဖြစ်လို့တကြီးတင်ထားတာလဲဗျာ။မတိလို့ပေါ့နောင်ကြီးရဲ့အခုတကြီးကအရင်တကြီးရဲ့ညီပြရွာကထွက်သွားတာကြာပြီးအရင်တကြီးတေတော့မှပြန်ရောက်လာတာအရင်တကြီးတုန်းကဆက်ရင်စေတနာကလည်းကောင်းဘာသူရွာသားတွေကိုလည်းသားသမီးတက်ဖွဲ့အုပ်ချုပ်တော့တရွာလုံးကလေးစားကြတာပေါ့တကြီးတေတော့မှသူညီကိုတကြီးတင်တာပေါ့ဗျာအခုတော့ဖုထွားမှတောင်ပို့မှတည်တော့တယ်အခုနောင်ကြီးတို့တင်ထားတဲ့အောက်လန်ကောင်ကဘလို့တွေဆိုးလို့လဲဗျဆိုးတပါဗျာသူသဘောကျတဲ့မင်းကလေးတွေဆိုရင်ပြပြိုအိုအိုလင်ချစ်မရလဲချစ်တော့တင်တာရွာကိုအုပ်ချုပ်ဖို့နေနေတတတနေကုန်မူးနေတာမထင်ရင်မထင်သလိုရိုက်နှက်တယ်ကျောက်တော့လေကထွက်တဲ့တိနှန်းဆိုရင်လဲတဝက်ကိုသူယူတာဗျအဲ့လောက်ကိုဆိုးတာနောင်ကြီးတို့ကမကောင်းမသိရတာနဲ့ဘလို့ဖြစ်လို့တကြီးသိမတင်တာလဲဘယ်ပြောကောင်းမလဲမိတ်ဆွေရဲ့လောက်တာပေါ့ဒါပေမဲ့အောက်လန်ကောင်ကသူ့ကိုအာခံတဲ့သူဆိုရင်သူ့ပညာနဲ့အသေးသက်တာဗျအဲ့တော့လေတရွာလုံးကကြောက်ပြီးဘာမှမလုပ်ရဲမပြောရဲဖြစ်နေကြတာပေါ့အခုတောင်ကျုပ်တို့ကိုခေါ်နေပြီးဘာတွေပြောအောင်မလဲမသိဘူးစိတ်ညစ်ပါတယ်ဗျာအဲ့ဒါဆိုရင်ကျုပ်တို့ပါလိုက်ခဲ့မယ်ဗျာငန်ကြီးတို့ရွာရဲ့အရေးကိုကျုပ်တို့ဖြေရှင်းပေးပါမယ်တကယ်လားဗျာအဲ့ဒါဆိုရင်တရွာလုံးငန်ကြီးတို့နှစ်ယောက်ကိုကျေးဇူးတင်နေမှာကျုပ်တို့လည်းအောက်လန်ကောင်ကိုနိုင်မဲဆရာပေါ်လာပါသေးလို့ဆုတောင်းနေတာအခုမှပဲတရွာလုံးရဲ့ဆုတောင်းပြတော့တယ်ဒါနဲ့ဟုတ်ရောဟုတ်လို့လားငန်ကြီးရဲ့နောင်ကြီးတို့နှစ်ယောက်ရဲ့ပုံစံကဘာမှမတက်တဲ့ပုံစံနဲ့ကဲဗျာစကားနဲ့ပြောမနေတော့ဘူးဟိုရောက်မှကျုပ်တို့စွမ်းကူကြည့်လာသွားရအောင်အခုခမရတို့ကိုခေါ်ရတဲ့အကြောင်းရင်းကကျုံမိတ်ဆွေကခမရတို့ကိုပြောစရာရှိလို့ခေါ်လိုက်တာပဲကဲမြတ်တင်မင်းပြောစရာရှိတာပြောကျုပ်ကဒီနေ့တကြောမှာနာမည်ကြီးနေတဲ့ဓမြပုံမြတ်တင်တဲ့ဟာဓမြပုံမြတ်တင်နဲ့เอกว่าตุลောက်ရက်ဆက်တာသူပဲရှိတယ်နေကင်ဘတ်တောင်ဓမြဝင်တိုက်တာဆိုပဲအာခိုင်ရင်တရွာလုံးမိချို့တယ်တဲ့လူတက်ရင်လည်းရက်ဆက်တယ်ဆိုပဲကွာအခုတို့ရကိုလာပြီးဘာလို့အုံမလဲမသိဘူးစိတ်ညစ်ပါတယ်ကွာမကြောက်ကြပါနဲ့ကျုပ်တို့ငယ်ချင်းတာတင်အောက်ချုပ်တဲ့တရွာကိုကျုပ်ဘာမှမလုပ်ပါဘူးအခုခမရတို့ကိုကျုပ်ပြောချင်တာကကျုပ်တို့ငယ်ချင်းတာတင်ကသူ့ရမှာအလှလေးတွေပေါ်တယ်ဆိုလို့ကျုပ်တို့ကိုပြုစုရအောင်အပြိုစဉ်15ရောက်ကျုပ်လို့ချင်တယ်တကြီးခမရရုံမှာပါလားခမရကဓမြနဲ့ပေါင်းပြီးကျုပ်တို့သားသမီးတွေကိုခြေတော်တင်ဖို့လုပ်တယ်လှအောင်မင်းပါဇက်ပိတ်ထားမသေးချင်ရင်ညင်ညိနေမနေနိုင်ဘူးဗျာခမရကိုညင်ခံမနေတော့ဘူးအခုပဲခမရကိုကြောက်တတ်မယ်ဒီလောက်တောင်စီးတဲ့ကောင်ကဲ့ကွာအမလေးအဖေကျမအဖေကိုချင်းတို့ဘာလုပ်တာလဲမတတ်နိုင်ဘူးမင်းကလေးငါပြောတဲ့စကားကိုအားခံရင်ဒီလိုပဲဖြစ်မယ်ဒီချိန်မှာလူကြားတဲ့ကလူနှစ်ယောက်ထွက်လာတယ်။သူတို့ကတော့နေသူရိနဲ့စနခမရတို့လူရက်တွေကိုရက်ဖို့အချိန်တန်နေပြီ။မင်းဘသူလဲ။ငါရွာကမဟုတ်ဘူးထင်တယ်။ကျုပ်ကခမရလိုလူမိတ်ဆတွေကိုနှိမ်နှင်းဖို့ရောက်လာခြင်းဖြစ်တယ်။ငါမွေးရည်ငတ်သားလောက်ရှိတဲ့ကောင်ကလာပြောနေတယ်။ငါပညာနဲ့မင်းကိုမတတ်ချင်ဘူး။ဟေးမြတင်မင်းရဲ့လက်ဆွဲတော်6လုံးပြူလေးနဲ့ဝေစည်းပို့ပေးလိုက်။ကောင်လေးမင်းကသိချင်တော့လေလုတ်ပေးရတာပေါ့ကွာဟာအရေးတယ်တနက်ကလည်းဘာဖြစ်နေလဲမသိဘူးမင်းတင်ငါ့ကိုမင်းတနက်ပေးစမ်းဟင်ဧကနာကောင်လေးမင်းကအကြည့်ပြီးနေတယ်ပေါ့ကြည့်ပြီးလဲငါလူရဲ့ဆွမ်းကိုမိစမ်းကြည့်ဟျောင်းတွေအဲ့နှစ်ကောင်ကိုအသေးသက်စမ်းလက်ဝဲလက်ရဘလူးညင်အောင်ကျွန်ုပ်ခြေကိုအမြင်ဆုံးရောက်လာစီအရှင်ကျွန်ုပ်တို့ညင်အောင်ရောက်လာပါပြီမိကြတော်မူပါအတင်တို့ရှေ့မှာရှိတဲ့လူမိတ်ဆတွေဟာလူလောကမှာရှိမနေသင့်တော့ဘူး
ဒါကြောင့်သူတို့နဲ့ထိုက်တန်တဲ့နေရာကိုပို့ပေးလိုက်ဘလူးညိနောင်ရဲ့လက်ချက်နဲ့ဓမြဖို့မြတ်တရဲ့လူတွေအကုန်လုံးငရဲကိုရောက်သွားတယ်ကောင်းလေးငါ့ကိုမတတ်ပါနဲ့ကွာငါမှမသိပါဘီမတတ်ပါနဲ့ကွာတင်ဟာမကားမှုတွေကိုတင်မွာတခြားပြုတ်လောက်ခဲ့ပြီးပြီကျွန်ုပ်ဟာတင်ရဲ့တမမှုကြောင့်တင်ကိုမတတ်ခဲ့ပေမဲ့တင်ရဲ့မိုက်ပြစ်တွေအတွက်တင်ပြစ်ဒဏ်ခံစားရမယ်အခုကြံတဲ့တက်တန်တခြားမှာစိတ်မနှံ့တဲ့သူအဖြစ်တင်ခံစားစီဟဲ့ကောင်လေးတွေဆော့ကြမယ်အမလေးတရေကြီးငါနားမလာနဲ့သွားသွားဝိုးဝေးသွားငါကြောက်တယ်ဟာဓမြဖို့မြတဲ့ငါကတော့ယူသွားပြီးဟဲ့တော်တော်အစွမ်းထက်တဲ့လူငယ်တွေပဲရွာသူရွာသားတို့ကျွန်ုပ်နဲ့ကဝေကောင်ရဲ့တိုက်ပွဲကြားထဲမှာရွာသူရွာသားတွေထိခိုက်မှဆိုးတာကြောင့်ကိုယ့်အိမ်ကိုပြန်ကြပါကောင်းမှပြီဆရာလေးတို့အလာကိုကျုပ်တို့တွေစောင့်နေပါမယ်အောင်မယ်ကောင်းလေးမင်းပညာလေးမတတ်တခေါက်နဲ့မြားတဲ့ကိုလှုပ်လို့ရပြီမယ်ငါ့ကိုတော့လှုပ်လို့မရဘူးနော်တခါတည်းအဝေးစီးရောက်သွားမယ်တင်လဲနောက်တော့ရမယ့်ချိန်ကိုရောက်နေပြီတင်းအပြစ်တွေကိုပေးဆက်ပြီးတင်းပညာတွေကိုဆွန့်လွှတ်လိုက်ပါငါ့ကိုဆရာလာမလုပ်နဲ့ရော့ငါဆက်တွေကိုခဏရင်ခံလိုက်ကျောက်လဲလက်နဲ့ရိုက်ချလိုက်တယ်ကောင်းပြီလေတင်ကဆမိုက်ချင်တော့လေတင်တိုင်းနဲ့တင်ကံပေါ့လက်ဝဲလက်ရတင်တို့ကဝေကောင်ကိုဆုံးမလိုက်ပါဘလူးညိနောင်လဲကဝေကောင်စီအတော်ကဝေကောင်ရှေ့မှာအယောင်မိမ့်မိမ့်နေတဲ့နတ်တပါပေါ်လာပြီးဘလူးညိနောင်နဲ့အပြန်လှန်တိုက်ခိုက်ကြတယ်အချိန်ကြာတော့ဘလူးညိနောင်ကြုတ်ချေးကိုပြင်ရောက်လာတယ်အရှင်ကျွန်ုပ်တို့ညိနောင်မနိုင်တဲ့အတွက်ခလွတ်တော်မူပါကောင်းပြီအတင်တို့ညိနောင်ပြန်နိုင်ပါပြီကောင်းလေးမင်းရဲ့ဘလူးတွေကငါမိတ်ဆွေအောင်နှက်ကိုတောင်းမနိုင်ပါလားမင်းငါကိုချော့တွက်တာပဲငါလဲအောင်နှက်တွေကိုမိတ်ဆွေဖွဲ့ထားရတာပေါ့ကွာမင်းမှအစွမ်းရှိရင်အတွင်38မင်းအပြင်38မင်းနဲ့ကကြိုက်တဲ့နှက်ကိုခေါ်ငါစာမဖွဲ့ဘူးငါကိုနိုင်တဲ့ကောင်ပေါ်လာရင်ငါမိတ်ဆွေကြီးရဲ့အကူအညီနဲ့တုတ်တင်ချင်းလင်းနေမင်းလဲမကြခင်သိစေရမယ်အဆွေအဲ့ဒီအောင်နှက်ကိုကျွန်ုပ်တိုက်ပေးပါမယ်ချစ်ပါမလားဇနရဲ့အဆွေအောင်နှက်ဆိုတာကျွန်တော်နဲ့ရှင်ရင်ပျော်စိတ်နဲ့ဆင်လောက်กว่าပါတယ်ကျွန်တော်အတူအခက်ခဲမရှိနိုင်ပါဘူးဒါဆိုရင်အတင်မဲတိုက်လိုက်ပါအတင်လဲကျွန်တော်ကိုချော့တက်တာပဲအတင်မိတ်ဆွေနဲ့ကျွန်တော်မိတ်ဆွေဘယ်သူနိုင်မလဲဆိုတာကြည့်ကြတာပေါ့ဇနလဲလူအသွေးမကိုယောင်ကိုဝါတောက်ပနေတဲ့နှက်အသွေးကိုပြောင်းလိုက်တယ်လက်ထဲမှာလဲချူယောင်တလက်လက်နဲ့လှန်တစ်ချောင်းပေါ်လာပြီးအောင်နှက်ကိုတိုက်ခိုက်တယ်အောင်နှက်ရဲ့ဓာတ်ချက်တွေကိုဇနားကချောင်ပြီးလှန်နဲ့ထိုးတယ်။ဇနားရဲ့လှန်တဲ့ချက်အထိုးခံတိုင်းအောင်နှက်မှာကိုယောင်ကိုဝါပို့ပြီးမိမ့်မိန်လာတယ်။အကြိမ်များစွာထိုးခံရတော့အောင်နှက်မှာတစ်ဖြည်းဖြည်းအယောင်မှိန်ပြီးတော့ပျောက်ွယ်သွားတယ်။ဟင်းအထာပါနဲ့လေငါမိတ်ဆွေတွေသူရဲ့လှန်ချက်အောင်မှာပြားကျသွားပြီ။လူမိတ်စာအသင်ဟာကျွန်တော်မိတ်ဆွေပြောတာကိုနားမထောင်ပဲရှေ့ဆက်တိုးခဲ့တယ်။အခုတင်းရဲ့အောင်နှက်ဟာကျွန်တော်ရဲ့လှန်ချက်အောင်မှာဘဝပြောင်းသွားပြီ။အတင်လဲလူလောကမှာနေဖို့မထိုက်တန်ဘူးတင်မိုက်ပြစ်တွေအတွက်တင်ခံပြီးတော့ဇနားရဲ့လှန်ကကဝေကောင်တာတင်ကိုမှန်ပြီးကဝေကောင်တာတင်မှာချက်ချင်းဘွားကိုကူးပြောင်းသွားတယ်ရွာသူရွာသားတို့အတင်တို့ရဲ့ရွာကိုအုပ်ချုပ်နေတဲ့ကဝေကောင်မရှိတော့ဘူးဒါကြောင့်ဒီရွာကိုစီပင်ဝှက်ဖြူအောင်အုပ်ချုပ်နိုင်တဲ့သူကိုရွေးပြီးတကြီးတင်မြောက်ပါကျေးဇူးတင်လိုက်တာဆရာလေးတို့ရဲ့ဆရာလေးသားမကူညီရင်ကျုပ်တို့ဘွားရောကျုပ်တို့သားသမီးတွေရဲ့ဘဝပါမတွေးဝန်းစရာပဲ။ဒါကြောင့်ဒီရွာမှာပျော်တဲ့အထိနေပြီးမှအလိုရာခီးကိုသွားကြပါ။အခုလိုဖိတ်ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့မှလွတ်ဆရာလေးတွေရှိနေသေးတဲ့အတွက်မနေတော့ပါဘူး။နောက်ကြောက်ရင်ဝင်ခဲ့ပါမယ်။ကျွန်တော်တို့သွားလိုက်ပါဦးမယ်။ဇနတင်ကိုကျွန်ုပ်မေးစရာရှိတယ်။မေးလေအဆွေတင်အောင်နှက်နဲ့တိုက်တုံကတင်းလက်ထဲမှာလှန်တစ်ချောင်းပေါ်လာတယ်မလား။နောက်ပြီးတင်အောင်နှက်ကိုထိုးတော့ဘာလို့အောင်နှက်ကအယောင်မှိန်လာရတာလဲအရာကသူ့မန္တနာလှန်မှာကျွန်ုပ်ကိုတရားမင်းကိုယ်တိုင်ချီးမြှောက်ထားတဲ့သူ့မန္တနာလှန်နဲ့ထိုးရင်ဘယ်အောင်နှက်မဆိုသေးသေးနိုင်နေဒါကြောင့်အောင်နှက်ဟာအယောင်မှိန်လာပြီးနောက်ဆုံးဘဝပြောင်းသွားတယ်တော်တော်အစွမ်းထက်တဲ့လှန်မဲ့ဇနရေကျွန်ုပ်တို့လည်းခီးဆက်ထွက်ကြတာပေါ့ကျွန်တော်နဲ့ဇနလည်းခီးထွက်ရင်ရွာတရွာကိုရောက်တော့ဇနကရက်ပြီးအဝင်ကျင်ကိုတေချာကြည့်လိုက်တယ်အဆွေရွာထဲမှာပူတီမုခါဆိုတဲ့နဂါးအစိတ်တွေပြန့်နေတယ်ဘလို့အစိတ်မျိုးလဲဇနရဲ့
ပူတီမူခါဆိုတဲ့နဂါအစိမ့်မိရင်အသားတွေကအနာဖြစ်လာပြီးပိတ်နေပုတ်ကဲ့သို့အသားထဲမှအရည်တွေပြောကြလာမယ်။ဒီလိုနဂါအစိတ်ကဘလို့ဖြစ်လို့တရွာလုံးကိုပြတ်နေတာလဲ။ဒါနဲ့စနအစိတ်ကိုကျွန်တို့ချူဆိုင်မိရင်စိတ်ဖြစ်မလား။တာမန်လူသားတွေပဲဖြစ်တာပါအဆွေရ။ကျွန်တို့အတော်တော်စိတ်မဖြစ်နိုင်ဘူး။စနရေဒီရွာတော့ဒုက္ခရောက်တော့မယ်ထင်တယ်။ဘလို့ဖြစ်တာလဲဆိုတာဒီရွာရဲ့လူကြီးကိုသွားမိရအောင်။ရွာလမ်းအတိုင်းချောက်ရင်ပတ်ဝန်းကျင်ကိုကြည့်တော့လူတိုင်းအနာတွေဖြစ်ပြီးအသားတွေပုတ်ကျပြီးရေပြော်လာတာကိုတွေ့ရတယ်။အတန်အသင့်လာပြီးတော့တခြားအိမ်တွေနဲ့မတူဘဲပို့ပြီးကြီးမားပြီးပို့ပြီးခိုင်ခန့်တဲ့အိမ်တအိမ်ကိုတွေ့တယ်။ရွာလူကြီးရဲ့အိမ်ဖြစ်မယ်ထင်ပြီးအိမ်ထဲကိုဝင်လာခဲ့တယ်။အိမ်ရှင်တို့အိမ်ရှင်တို့မောင်ရင်တို့ကဘာလုပ်လဲ။ကျွန်တော်တို့ကအနယ်လက်စစ်ကူးနေတဲ့ဆရာတွေပါ။အခုဒီရွာကိုရောက်တော့လူတိုင်းအနာဖြစ်ပြီးအသားတွေပုတ်ပြီးရေပြောကြလာတာကိုတွေ့တော့မင်းမြင်ရအောင်လာခဲ့တာ။မောင်ရင်တို့ကဆေးဆရာတွေလာကွယ်လာလာထိုင်ကြရော့ဒီမှာအကျန်းရည်လေးတောက်ပါအောင်။ဖယ်ချိန်တည်းကအခုလိုဖြစ်နေတာလေ။လွန်ခဲ့တဲ့2လလောက်ပေါ့ကွယ်တရွာလုံးအခုလိုဖြစ်ကြတာ။ဦးသမီးဆိုရင်ချက်လုံးလို့ဆိုပြီးအိမ်ထဲကအိမ်ပြင်အောင်မထွက်တော့ဘူး။မဖြစ်တဲ့လူရောမရှိဘူးလား။မရှိဘူးကွယ်တရွာလုံးကလေးလူကြီးကြားမမရွေးဖြစ်ကြတာဘယ်ဆေးဆရာနဲ့ကုကုမပြောက်ပါဘူးကွယ်နှက်တွေဗေဒင်တွေမေးကြည့်တော့တစုံတစ်ယောက်ကရွာကိုမကျင်နှက်လို့လောက်တာတဲ့တချို့ဆိုရွာမှာမနေဘဲပြောင်းကုန်ကြပြီးလူနဲ့စုတာရွာမှာရှိတော့တယ်ဘာကြောင့်ဒီလိုဖြစ်တယ်ဆိုတာသိလားမသိပါဘူးကွယ်ရုတ်တရက်တရွာလုံးအခုလိုဖြစ်လာကြတာပဲဒါဆိုလောက်တဲ့သူကိုခေါ်မေးရတာပေါ့ဒီရွာကိုအစိတ်သိမ့်အောင်လောက်တဲ့နေကကျွန်ုပ်ချစ်အမြင့်ဆုံးရောက်လာစီဒီအချိန်မှာအိမ်ထဲကအမျိုးသမီးတယောက်ပြေးထွက်လာပြီဘာကြောင့်ကျုပ်ကိုခေါ်တာလဲသမီးဆရာတွေကိုအဲ့လိုမပြောရဘူးလေဦးလေးအဲ့ဒါဦးသမီးမဟုတ်ဘူးဒီရွာကိုအစိတ်သိမ့်အောင်လုပ်တဲ့နေကဦးလေးသမီးခန္ဓာကိုယ်ကိုပူကပ်ပြီးရောက်လာတာအတင်ဘာကြောင့်ဒီရွာကိုဘေးဖြစ်အောင်လုပ်တာလဲကျွန်ုပ်ဘာသာဘာပဲလုံးလုံးအတင်နဲ့ပါဆိုင်လေဆရာဆိုလဲကိုဘသာအေးအေးဆေးဆေးနေကျွန်ုပ်ကိုဝင်မချုံနဲ့ဒီမဲ့ပူတီမူခနကကျွန်ုပ်တင့်ကိုအေးအေးဆေးဆေးမင်းနေတာကိုဖြေပါနောက်မှကျွန်ုပ်အဆိုးမဆိုးနဲ့တင်နဲ့ကျွန်ုပ်ပညာပြိုင်မယ်တင်နိုင်ရင်တင်မေးတာကိုကျွန်ုပ်ဖြေမယ်ကျွန်ုပ်နိုင်ရင်တင့်ကိုတတ်မယ်တောင်းပြီလေတင်ဘကဆင်ခေါ်မှာတော့ကျွန်ုပ်လက်ခံနေတင်ဘကအရင်စလိုက်ပါအပူခနေရတဲ့မင်းကလေးပါးစပ်ဟလိုက်တယ်ပါဇက်ထဲမှာမီးတွေထွက်လာပြီးကျုပ်လည်းလက်ဖြစ်ကလိုက်တာလန်တော့မှတင်မီးငိမ့်သွားတယ်တပ်ဖန်မျက်လုံးထဲကနေအနီရအတန်းထွက်လာပြီးကျုပ်စီကိုလာလီယာကျုပ်လည်းလက်နဲ့ရိုက်ချလိုက်ပြီးဘေးနာကတပင်ကိုမှန်နေတပင်လုံးမီးလောင်ပြီးပြာကျသွားတယ်အပူခံရတဲ့မိန်ကလေးမှလက်ဖြန့်လိုက်ရလက်ထဲမှာဓာတ်တစ်ချောင်းပေါ်လာပြီးကျုပ်စီကိုပြစ်လိုက်တယ်ရက်ဆန်းလာနေတဲ့ဓာတ်မှာရှက်ရှင်အောက်ကိုကျသွားတယ်ပူတီမူခနကတပင်ညာကုန်ပြီလားဒါဆိုရင်ကျွန်တော်လှဲ့ပဲကဲအချိတ်ပင်လယ်မှာနဂါတကောင်ရောက်လာစီကျွန်ုပ်ရှေ့တွင်ရှိသောပူတီမူခနဂါကိုရစ်ပတ်စီကျွန်ုပ်မိသားကိုမပြောမချင်းတင်းတင်းရစ်ပတ်ထားစီအမလေးငါခန္ဓာကိုကြိုးတော့မယ်ပြောမယ်ကျုပ်ပြောပါမယ်ကဲပြောအတင်ပါကြောင့်ဒီရွာကိုဒုက္ခပေးရတာလေဒီရွာသားတွေဟာကျွန်ုပ်နေတဲ့ရေရင်းကိုပြန်လဲတူးပေါ်ကြတော့ကျွန်ုပ်ဆောက်ရတဲ့ယတနာပစ္စည်းတချို့ကိုအမှတ်မထင်ရသွားတယ်ကျွန်ုပ်အိမ်မက်ပေးပြီးပြန်တောင်းနေကျွန်ုပ်ရဲ့ယတနာတွေကိုယူပြီးပြောင်းသွားတဲ့သူဟာဒီရွာသားတွေဖြစ်တဲ့အတွက်ဒီရွာကိုအခုလိုကျွန်ုပ်အစိတ်သိမ့်အောင်လုပ်ထားရတာတင်းယတနာတွေကိုယူသွားတဲ့ရွာသားတွေကိုတင့်နီတင့်ဟန်နဲ့စုံစမ်းပြီးရအောင်ပြန်ယူပါသူတို့ကိုတင်းစိတ်ကြိုက်လို့ပါဒါပေမဲ့အခုဒီရွာမှာနေနေတဲ့ရွာသားတွေကိုဒုက္ခမပေးပါနဲ့အခုတင်းအစိတ်တွေပြတ်အောင်လုပ်သွားပါပြီးရင်တင်းအစိတ်ကိုပျောက်တဲ့စီပေးခဲ့ပါကျွန်ုပ်မှတင်းကိုမနိုင်တာတင်ပြောတဲ့အတိုင်းလို့ရမှာပေါ့အစိတ်တွေတော့မရှိတော့ဘူးဖြည့်စေးကတော့ရွာဦးစေးတီရဲ့အချက်တောင်ဘက်အရက်မှာပေါက်နေတဲ့တစ်ခတ်ပင်ရဲ့အမြစ်ကိုတူပြီးလိမ့်မှာပျောက်ပါလိမ့်မယ်တင်ကိုပြောခဲ့ပြီးပြီမို့ကျွန်ုပ်ပြန်တော့မယ်အပူခံရတဲ့ကောင်မလေးမှာချက်ချင်းလဲကျသွားပြီးပြန်ထလာတယ်သူ့ကိုယ်သူလည်းဘာဖြစ်မှန်းသိပုံမရဘူးကျေးဇူးတင်လိုက်တာမောင်ရင်ရဲ့တရွာလုံးရဲ့ကျေးဇူးရှင်ပါဟဲ့သမီးနောက်နေ့ဆိုရင်သမီးပြန်ထွက်လို့ရတော့မယ်ဘာဖြစ်လို့လဲဖေအဖေတို့တရွာလုံးခံစားနေရတဲ့ဝေဒနာကိုဒီမောင်ရင်လေးကုပေးလို့ပျောက်တော့မယ်ကွဲ့ဝင်းတက်လိုက်တာဖေရအကိုတို့ကိုလည်းကျေးဇူးတင်ပါတယ်
ဒါဆိုကျွန်တော်တို့လည်းသွားလိုက်ပါဦးမယ်နေပါအောင်မောင်ရည်ရဲ့မောင်ရည်ရဲ့နာမည်လေးကိုပြောခဲ့ပါဦးကျေးဇူးရှင်ရဲ့နာမည်လေးကိုသိရှင်လို့ပါကျွန်တော်နာမည်နေသူရိန်ပါနာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်ဆက်လက်ပြီးတော့လည်းနေသူတွေနဲ့အရင်ကမှလှမ်းဆိုတဲ့နောက်ဆက်တွဲဆက်လက်လေးကိုမိတ်ဆွေများဆက်လက်အဆောက်အအုံအားပေးကြပါအောင်ရှင်